အလုံးမဲမင်္ဂလာပါဗျကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာကတော့ဒီ smart tv တွေနဲ့ကျွန်တော်တို့ smart phone တွေကိုဘယ်လိုချိတ်ဆက်အသုံးပြုရမလဲနဲ့ smart tv တွေကို wifi တိုက်ရိုက်ချိတ်ပြီးတော့ youtube တွေဘယ်လိုကြည့်ရမလဲဆိုတာကိုပြသပေးပါမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ smart tv ကို phone နဲ့ချိတ်မယ်ဆိုရင်ဒီ smart tv မှာပါရယ် remove ပေါ့နော် remove မှာဒီ source ဆိုတာလေးကိုတစ်ချက်နှိပ်လိုက်ဗျ source ဆိုတာလေးတစ်ချက်နှိပ်လိုက်ရင်သူကဒီမှာ tvဒါဆလောင်းနေအင်တာဝါတာဝါတိုင်းနေနဲ့ချိတ်ပြီးကြည့်ရဲ့နေရာပေါ့ဒီဘက်ဘေးရကျတော့ဒါဖုန်းနဲ့ကြည့်ရဲ့ဥစ္စာ screen mirroring ဆိုတာဒီ၃ပေါက်တရားတော့ဒါ offset တို့ဘာလို့နဲ့ join နေဟာပေါ့ဒီမှာကျွန်တော်တို့ကကွန်ပျူတာနဲ့ဖုန်းနဲ့ချိတ်မှာဆိုတော့ screen mirroring လေးကိုတစ်ချက်ကလေးလိုက်ပါ remove နဲ့ပဲเนาะ remove နဲ့ပဲဒီ source တစ်ချက်နှိပ်တစ်ချက်နှိပ်ပြီးတော့ကျွန်တော်စနေပြန်ပြလိုက်မယ်ဒီမှာ source တစ်ချက်နှိပ်ပြီးရင်ဒီမှာ screen mirroring ကိုတောင်လေးနဲ့ရွှေ့ပြီး okay လေးကိုတစ်ချက်နှိပ်ပြီးတော့ဆောင်းဆိုရင်ကျွန်တော်တို့ဒီမီဖုန်းနဲ့ချက်ရတော့မှာပေါ့တခြားဖုန်းတွေလည်းရပြော Oppo တို့ကျွန်တော် Oppo ပဲခြားဖုန်းကင်မှုလားဆိုတော့ Oppo မှာလည်းပါတယ် Vivo တို့လည်းပါမယ်ထင်တယ်ဗျဒီမီဒီအခုကတော့မီဖုန်းနဲ့ပဲပြလိုက်မယ်ဗျ connection ဒီမှာ setting နဲ့ connection sharing ဆိုပြီးတော့ဝင်လိုက်ဗျဒီမှာထိပ်ဆုံးမှာ CSD card ဆိုတာလေးပါတယ်ဗျဒါအရင် update နိုင်တဲ့ဖုန်းတွေကြတော့ဒီကောင်တွေက wireless display ဆိုပြီးပါတာဗျဒီနားမှာဒီနားလေးမှာပေါ့ wireless display ဆိုပြီးပါတာအခုမီဆိုလည်းအရင်ဖုန်းတွေဆိုရင် wireless display လို့ပါတာဗျနောက်ပိုင်းဖုန်းတွေကတော့ cast လို့ပဲပါတာ vivo မှာတော့ oppo မှာတော့ wireless display လို့ပဲပေါ်ခဲ့ရဗျအရင်ဖုန်းတွေအခုနောက်ပိုင်းဖုန်းတွေလည်း cast ဖြစ်မလာတော့မသိဘူး cast list တစ်ချက်နှိပ်လိုက် cast list တစ်ချက်နှိပ်တာဖုန်းနဲ့ tv နဲ့တွဲတဲ့ဟာပေါ့နော်အဲဒီမှာ open တစ်ချက်ဖွင့်လို့ရှိရင်ဒါမိတ်ဆွေတို့ဒီမှာတန်းကိုဖွင့်တာမိတ်ဆွေတို့ဇာပြတုံးတာနဲ့တူတူပဲခင်ဗျဒီ TV နဲ့ဖုန်းနဲ့ကိုဇာပြချိတ်လို့ရောဒီမှာပေါ်လာပြီ TV Samsung ဆိုတာလေးပေါ်လာပြီ Samsung လေးကိုတစ်ချက်နှိပ်လိုက်ဒီမှာသူရှားနေပြီပေါ့နော်ဒါဂျာခံပစ္စည်းမလိုဘူးဗျဒါ TV မှာ Auto Barometer System ဗျနောက်မှာဘာမှမထည့်ထားဘူးဟောဒီမှာချိတ်သွားပြီ Gas ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာတခုတော့ဖွင့်ကြည့်ရအောင် MH player တွေကနေပြီးတော့မရောက်သွားပါပြီ။ဒီကကတော့ဖုန်းနဲ့ TV နဲ့အလွယ်တကူချိတ်တရပါ။ဂျာကန်ပစ္စည်းမလိုပါဘူး။ TV နောက်မှာလည်းဘာမှတက်ထားစရာမလိုပါဘူး။ဒီ TV ရဲ့ system မှာ auto barometer ဖြစ်ပါရဲ့ခင်ဗျ။ကျွန်တော်အခုဒီမှာ gas ကိုပိတ်ရဒီ sus bar မှာလည်းရှိရဗျအပေါ်ဘာမှာလည်း gas ကိုပိတ်လိုက်မယ်ဒါကတော့ဒီ original system ပေါ့ TV မှာပါတဲ့ဟာဒီ source ဆိုတာလေးကိုတစ်ချက်နှိပ်လိုက်ရင်ဒီမှာကျလာတယ်ခင်ဗျဒါ screen mirroring ဖြစ်ပါတယ်ဒါဖုန်းနဲ့ချိတ်ဆက်တဲ့နေရာပေါ့အဲတချို့ TV တွေကတော့မပါဘူးဗျ TV တိုင်းမပါဘူးဒါကတော့ TV က Samsung အမျိုးအစား TV ဖြစ်တယ်ခင်ဗျစစအောင်မျိုးစား TV တွေရှိတဲ့သူတွေတစ်ချက်လောက်ကြည့်ကြည့်လိုက်ပါအလွယ်တကူချိတ်လို့ရပါတယ်ဂျာကန်ပစ္စည်းပါဘာမှဝယ်စရာမလိုပါဘူးဟိုနောက်တစ်ခုအနေနဲ့ကျွန်တော်ဗာပြပေးမှလဲဆိုတော့ဒီ TV တွေမှာပေါ့နော် Wi-Fi နဲ့တိုက်ရိုက်ချိတ်တဲ့စနစ်တွေပါတယ်ဗျကျွန်တော်တော့ဒီမှာ Wi-Fi ရှိတဲ့အတွက် Wi-Fi နဲ့ချိတ်ပြမှာဖြစ်ပါတယ်ဒီမိမိတို့ဖုန်းကနေလဲ Hotspot လွှင့်ပြီးတော့လဲချိတ်လို့ရတယ်ခင်ဗျအဲမိမိတို့မိသားစုနဲ့ YouTube ကြည့်နေတာမျိုးစကားကောင်းတွေကိုပြနေတာမျိုးဆိုရင် Wi-Fi ရှိရဲ့အနေကြောအဆင်ပြေပါတယ်ဖုန်းနဲ့လည်းခုနကလိုမျိုးချိတ်ပြီးတော့ပြလို့ရပါတယ်အခုပြပေးမယ်ဟာတော့ဒီမှာဒီ menu ဆိုတဲ့ခလုတ်လေးပေါ့နော် remote ဒီမှာဒီ menu ဆိုတာလေးတစ်ချက်နှိပ်လိုက်ပြတစ်ချက်နှိပ်လိုက်ရင်ဒီမှာ picture sound broadcasting network smart hub system sport ဆိုပြီးပေါ်လာလိမ့်မယ်ပြဒီမှာကျွန်တော်တို့က network ကိုအသုံးပြုရမှာဖြစ်တဲ့ဆက်ဒီမှာ network တစ်ချက်ဆင်းလိုက် network တစ်ချက်ဆင်းလိုက်ရင်ဒီမှာညာဘက်အချမ်းမှာပေါ်နေရဲ့ network struct တို့ network setting တို့ဒီမှာဒုတိယဟာယူရမှာဖြစ်ပါတယ်ညာဘက်လေးကိုညာဘက်စွန်းချက်နေပြီးတော့ဒီမှာ network setting ဆိုတာကိုအများလေးကိုအောက်ချပြီးတော့เนาะ network setting ဆိုတာလေးကိုအလဲကလဲနှိပ်လိုက်ဒီမှာသူက wireless display ချိတ်တဲ့ဟာပေါ့เนาะအဲဒီမှာကျွန်တော်ရဲ့ wifi လေးပေါ်နေပြီဖြစ်ပါတယ်ဒီမှာ wifi လေးကိုအဲဒီအလဲတစ်ချက်နှိပ်လိုက်လို့ရှိရင်သူကဒီမှာကျွန်တော်ချက်ပြီးသားမလို့ password မရရတော့ဘူးလူကြီးမင်းတို့ကမချက်ရသေးဘူးဆိုရင်ဒီမှာလူကြီးမင်းတို့ wifi password ကိုရိုက်ထည့်ရမှာဖြစ်ပါတယ်ဒီမှာ okay ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ password ထည့်ပြီးရင်ဒါဆိုချိတ်ပြီးွားဖြစ်ပါတယ်ချိတ်ပြီးွားဖြစ်ပါတယ်အဲ့တော့ smart hub ကိုတုံးလို့ရပြီ smart hub ကဒီမှာ remote မှာပါပြီးသားဗျာဒီမှာ smart hub ဆိုတဲ့ခလုတ်လေး
အဲ့ခုနမီနူးထဲမှာလည်းပါတယ်ဗျဒီမှာမီနူးထဲမှာပဲဒီမှာအဆုံးသားလေးမှာ smart hub ဆိုတာလေးပါတယ် smart hub system ပေါ့နော်ဒါကတော့အသေးစိတ်ရှင်းပြထားတဲ့ဥစ္စာဖြစ်ပါတယ်ကျွန်တော်တို့အလွယ်တကူသုံးမယ်ဆိုရင်တော့ဒီမှာ smart hub ဆိုတဲ့ club လေးရှိရပြအဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်လိုက်ရင် तू ကဒီမှာ Netflix တွေပါရောပါတယ်ဗျသူတို့ကဒီမှာ Netflix တို့ YouTube တို့ Prime Video တို့ဒီတချို့အဲ့ Netflix တို့ပါလို့ကျွန်တော်ပတ်စံပေးကြည့်ရတာဗျကျွန်တော်ဝင်ကြည့်တော့ငါကျတော့သူတို့ဒေါ်လာတောင်းတာမျိုးတွေပါရှိရဗျအဲ့မျိုးဆိုဒီမှာ browser တွေရောပါတယ်ဗျကျွန်တော်ကြည့်နေတာ YouTube ပဲကြည့်နေတာဆိုတော့ဒီမှာ YouTube ကိုဝင်ပြီးအလဲတစ်ချက်နှိပ်လိုက်ဗျဒါ Wi-Fi ချိတ်ပြီးွားရေ Wi-Fi ချိတ်ပြီးွားတော့ဒီမှာကျွန်တော်တို့ YouTube ကိုတောင်းတော့မယ်ကောလုံးလွယ်လွယ်ကူကူပါပဲဗျဒီ TV မှာပါပြီးသားဆန်ဆောင်းမျိုးစားတွေတွေ့ကြတော့ကျွန်တော်ကဆန်ဆောင်းမျိုးစား TV ဖြစ်တဲ့အတွက်လွယ်လွယ်ကူပြလိုက်တာပေါ့နော်တချို့ TV မှာပေါမပါရှာကြည့်လိုက်ပါဒါဆိုဒီမှာကျွန်တော်ညီမတွေကကာတွန်းကားကြီးအများတန်းကြည့်ရတော့ကာတွန်းကားကြီးထိတ်ဆုံးမှပေါ်နေတာဖြစ်ပါတယ်ဒီမှာမြန်မာကားတွေမဟာ channel တွေအကောလုံးဒါ YouTube မင်းတို့ဖုန်းနဲ့ YouTube ကြည့်တဲ့အတိုင်းပါပဲခင်ဗျအဲဒီမှာကြည့်နေတဲ့စကားကိုရှာမယ်ဆိုရင်ဒီဘေးပညာရှုတဲ့ club လေးနဲ့ပဲဒီမှာအပေါ်နာဒီ set ဆက်ဆိုတဲ့ဥစ္စာလေးကိုတစ်ချက်ရွှေ့ပြီးတော့ဒီမှာဒီအနေထားလေးဆိုရင်ဒီကျွန်တော်တို့ဆက်ဆိုတဲ့နေရာလေးကိုတွားခြင်းဒီဘယ်ဘက်ကိုနည်းနည်းရွှေ့ပြီးရမှာအခုကဒီဇကားပေါ်မှာရောက်နေတာပေါ့နော်ခလုတ်ကအဲ့တော့ဒီဘေးခလုတ်လေးကိုတစ်ချက်နှိပ်လိုက်တစ်ချက်နှိပ်လိုက်ဟောဒီမှာ home ဆိုပြီးကြာလာပြီးအပေါ်မှာ set ဆိုတာလေးရောအပေါ်ကလစ်ကလေးနဲ့ရွှေ့လိုက်ပါရွှေ့ပြီးတော့ဒီမှာသူကဒီမှာစလုံးတွေကိုတစ်လုံးချင်းလိုက်ရိုက်ပေးရဗျကျွန်တော်တို့ဒါကျွန်တော်တို့ရှာပြီးကြည့်ထားတဲ့ဟာတွေပေါ့နော် China မြန်မာစာတန်းထိုးတို့ China မြန်မာ movie တို့ Strike တို့အောင်မြတ်တော်တို့ဘာတို့ညာတို့အကောလုံးကကျွန်တော်တို့ဒီဘေးခလုတ်လေးနဲ့ဒီဘက်ကိုရွှေ့လိုက်ပါ။အော်ဒီမှာကျွန်တော်ကမြန်မာကားကြည့်ကြည့်လို့ရှိရင်အမ်ကိုသွားရမယ်ဒီမှာအမ်ရောက်ပြီဆိုရင်အလဲလေးကိုတစ်ချက်ကလေးလာအမ်ဆိုပြီးဒီမှာထိတ်မှာအမ်ဆိုပြီးပေါ်လာရဗျ YouTube ဆက်ပါလို့ပဲဗျာကျွန်တော်နှလုံးသုံးလုံးလောက်ရိုက်လိုက်လို့ရှိရင်မြန်မာရိုက်မယ်ဆိုရင်သူကပေါ်လာကြီး MYA ဒီမှာ MY ဒါဆိုသူကဒီလိုမျိုးကြီးပေါ်လာပြီးပြီဗျ။ကြာချင်းမှမကြိုက်တဲ့အခါကြီးပေါ့အိန္ဒိယ movie ဆိုလဲအိန္ဒိယ movie လို့ရိုက်လိုက်လို့ရှင်ချက်ချင်းကြာလာပြီဗျ။ဒါတော့ WiFi နဲ့ data ချိတ်ဆက်ပြီးတော့ TV ကို YouTube ကြည့်ရနေပဲဖြစ်ပါတယ်။ဒါဘာမှကြားခံနေပါမပါဘူးခင်ဗျ။ကျွန်တော်ဒီမှာ TV မှာပါပြီးတော့ remote မှာပါတဲ့ smart hub ဆိုတာလေးကိုတစ်ချက်နှိပ်လိုက်တာနဲ့ YouTube ကြည့်မှာလား။အကြည့်မှာလဲဒီမှာချို့အနက်တွေဒီထဲမှာအများကြီးရှိသေးရဲ့ဗျ recommend ပေးထားတဲ့ဟာတွေအများကြီးရှိသေးရဲ့ကျွန်တော် download တော့ဆွဲလို့ရတယ်ခင်ဗျဒီမှာအမေဆုံး video တို့ Amazon video တို့ browser တို့ရောရှိရဲ့ဗျကျွန်တော်ကလိုလဲ Google ဒီမှာ YouTube ပဲကြည့်လိုက်တယ်ဗျ YouTube ပဲကြည့်လိုက်တယ် YouTube တစ်ချက်နှိပ်လိုက်တာနဲ့ဒါ TV က Wi-Fi နဲ့ချိန်ထားတဲ့အတွက် YouTube ကိုလွယ်တကူကြည့်ရှုလို့ရတာဖြစ်ပါတယ်ခင်ဗျဒီမှာ YouTube ဆိုပြီးတော့ပေါ်လာရင်ဒါ TV နောက်မှာဘာမှလည်းထည့်ထားဘူးခင်ဗျဒီမှာ auto buy system နေပါဒါကတော့ Samsung TV ဖြစ်ပါတယ်ခင်ဗျအားလုံးပဲအဆင်ပြေကြပါစေကျေးဇူးတင်ပါတယ်ခင်ဗျ